ရာဝတီတိုင်းဒေသကြီးပဒိမျိုးမြဝကျုံးမကာကွယ်မြင့်တင်သူများအဖွဲ့ရုံးကပါတရားရုံးနေရဲ့ဆုံးဖြတ်ချက်တွေကြောင့်နင်းနာဆုံးရှုံးခဲ့ရသူတွေစုပေါင်းပြီးအဝလဆက်သုံးရင်းတွေကတရင်နာရှင်လင်းပွဲလုပ်ဆောင်ခဲ့တာပါဒီပွဲကိုလူခွင့်ရေးကာကွယ်မြင့်တင်သူများအဖွဲ့မြဝကျုံးမကာကွယ်မြင့်တင်သူများအဖွဲ့တို့ဦးဆောင်ပြီးနင်းနာဆုံးရှုံးခဲ့ရသူများတက်ရောက်ခဲ့ကြပါတယ်ရာနဲ့ပတ်သက်တ
ပေါ်မှာပဲအကြည့်ပြီးဆုံးဖြတ်ထားတာဖြစ်တယ်။ဖြစ်နေတဲ့ဆိုတဲ့အခါကျတော့ဒီရာယီတိုင်းတိုင်းလုံးမှာတွေ့ကြည့်မယ်ဆိုရင်ဒီရာအရင်ပွားမှုတွေကတစ်ဆင့်ရာသွေးမှုတွေနဲ့အမြင့်တက်ပြီးတရားဆွဲတာကအမှုပေါင်း600ကျော်900ကျော်ရှိတယ်ပေါ့နော်။ရာယီတိုင်းတိုင်းမှာရှိတယ်။ဖြစ်တဲ့အခါကျအဓိကတရားဆွဲခံရတဲ့လယ်သမားတွေအကုန်လုံးဒီရာအရင်ပွားမှုတွေနဲ့ပြေရှင်းဆောင်ရနေတဲ့တရားလယ်သမားတွေဖြစ်ကြတယ်။တရားစွဲခံရတဲ့လယ်သမားတွေအကုန်လုံးဒီပါသည်တရားဝင်မှာမြို့နယ်ခရိုင်တိုင်းအထိစုရှုံးနေနေတာရှိနေတာဆိုတော့အခါကျတော့ဒီတရားဝင်လက်စစ်ကော်မတီတွေရှိနေပါတယ်လယ်ငင်းပွားမှုတွေအပေါ်မှာတရားရုံးတွေကဝင်ရောက်ဆုတ်ဖက်နေတာတွေဟာဥပဒေနဲ့မညီဘူးဆိုတဲ့အချက်ကိုထောက်ပြချင်လို့ဒီကျင်းပတာဖြစ်ပါတယ်။ ARD တိုင်းဒေသကြီးအတွင်းမှာမတရားမှုတွေကိုစစ်တမ်းကောက်ကြည့်တဲ့အခါအမှု900ကျော်ရှိနေကြောင်းလယ်အမြင်နဲ့ပတ်သက်တဲ့အရေးတွေမှာဖြစ်ရှင်းမှုတွေအားနည်းနေပြီးလွတ်တော်ကိုယ်စားလှယ်တွေရဲ့လှုပ်ဆောင်ချက်တွေအားနည်းနေတယ်လို့မြို့ဝကျွန်းမော်ကာဝယ်မြင့်တင်သူများအဖွဲ့ဦးမောင်မောင်ကြီးကပြောပါတယ်။ပြောချင်တာကတော့ကျွန်တော်လွတ်တော်ကိုယ်စားလှယ်တွေကပြည်သူတွေနဲ့ရပ်ဖက်ဖွဲ့စည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့တော့အချိန်ရောက်နေပြီလို့ကျွန်တော်ထင်တယ်။အခုကဘာဖြစ်လို့ဆိုပူးပေါင်းဆောင်ရွက်မှုအားနည်းလာတဲ့အခါမှာပြည်သူတွေဘာဖြစ်နေလဲဆိုတော့တို့မသိဘူး။ပြည်သူတွေကလည်းထဲထဲဝင်မသွားတဲ့အခါမှာတို့ကဘာဖြစ်လို့ဆိုလွတ်တော်အတွေ့အကြုံရှင်းလင်းမှုတော့ပဲသိတယ်။ပြည်သူမှခံစားနေရတဲ့ဒုက္ခတွေပြည်သူမှဖြစ်ပြနေတဲ့အခြေအနေတွေပြည်သူတွေရဲ့စာဝတ်နေရေးအခြေအနေဒါတွေကိုတို့ဘာမှမသိဘူးမသိကြတဲ့အခါမှာတို့အနေနဲ့အထက်ကိုတင်ပြဖို့ဆိုတော့လည်းမလိုသူလွှတ်တော်တွေမှာမေးဖို့မင်းပြမှုလဲတော်တော်ခင်းလိမ့်မယ်ပြီးတော့နောက်တစ်ချက်ကလွှတ်တော်ကိုယ်စားလှယ်ကြီးကပြည်သူနဲ့တွေ့တော့မှပြည်သူတွေရဲ့အခက်အခဲဒီထဲကနေမှကျွန်တော်တို့လွှတ်တော်တွေမှာဘာတွေမေးသင့်လဲမေးခွန်းဆိုတော့ကျွန်တော်တို့ပြီးတော့အရာဝီတိုင်းမှာဒီအရာဝီတိုင်းနဲ့ပတ်သက်ပြီးမေးခွန်းမေးတာတွေကတော်တော်အားနဲ့နေတာတွေ့တယ်ပြီးတော့တကယ်လိုအပ်တဲ့အဓိကလိုအပ်ချက်တွေလည်းကြံခဲ့တယ်လို့ကျွန်တော်ထင်တယ်ကူပြုတ်တဲ့သတင်းစာရှင်းလင်းပွဲမှာမြေယာရေးနဲ့ပတ်သက်ပြီးနစ်နာတဲ့တောင်သူတွေနဲ့လူခွင့်ရတက်ကြလှုပ်ရှားသူတွေပြုလုပ်ခဲ့တာဖြစ်ပြီးလယ်အမြင်နဲ့ပတ်သက်တဲ့အမှုတွေကိုတရားရုံးနဲ့အမိန့်ချခင်သက်ဆိုင်ရာမြေစစ်ကော်မတီရဲ့ဆုံးဖြတ်ချက်ကိုထည့်သွင်းဆုံးဖြတ်ပေးဖို့လိုလားနေကြတာဖြစ်ပါတယ်ခင်ဗျာ